အားလုံးပဲမင်္ဂလာပါ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း2ရဲ့ lesson-37 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်4ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်4မှာပေးထားသောကိန်းကိုပေးထားသောစာကိန်းနှင့်အပြတ်စားနိုင်လျင်အမှန်လက္ခဏာပြ၍မစားနိုင်လျင်အမှားလက္ခဏာပြပါလို့ပြောထားပါတယ်နံပါတ်1တီကိန်းဒီ390ပါစာကိန်းဒီ2 3 4 5 8 9 10 11ပဲဖြစ်ပါတယ်390ဒီနှစ်နဲ့စားလို့ပြတ်ပါတယ်စားလို့ပြတ်ရင်အမှန်ကြီးချစ်ပေးရမှာပဲဖြစ်ပါတယ်3နဲ့စားလို့ပြတ်ပါတယ်ကိန်းအားလုံးပေါင်းလက်ဒီ12ပါပေါင်းလက်ကို3နဲ့စားလို့ပြတ်ရင်ထိုကိန်းဒီလည်း3နဲ့စားလို့ပြတ်ပါတယ်ထို့ကြောင့်390ဒီ3နဲ့စားလို့ပြတ်ပါတယ်စားလို့ပြတ်ရင်အမှန်ချစ်ပါ4နဲ့စားလို့မပြတ်သည့်အတွက်အမှားချစ်ပဲဖြစ်ပါတယ်5နဲ့စားလို့ပြတ်ပါတယ်အမှန်ချစ်ပါ8နဲ့စားလို့မပြတ်သည့်အတွက်အမှားချစ်ပဲဖြစ်ပါတယ်9နဲ့စားလို့မပြတ်သည့်အတွက်အမှားချစ်ပဲဖြစ်ပါတယ်10နဲ့စားလို့ပြတ်သည့်အတွက်အမှန်ချစ်ပါ17နဲ့စားလို့မပြတ်သည့်အတွက်အမှားချစ်ပဲဖြစ်ပါတယ်4576ကို2နဲ့စားလို့ပြတ်သည့်အတွက်အမှန်ချစ်ပါ3နဲ့စားလို့မပြတ်သည့်အတွက်အမှားချစ်ပါ4နဲ့စားလို့ပြတ်သည့်အတွက်အမှန်ချစ်ပဲဖြစ်ပါတယ်5နဲ့စားလို့မပြတ်သည့်အတွက်အမှားချစ်ပဲဖြစ်ပါတယ်8နဲ့စားလို့ပြတ်သည့်အတွက်အမှန်ချစ်ပါ9နဲ့စားလို့မပြတ်သည့်အတွက်အမှားချစ်ပဲဖြစ်ပါတယ်10နဲ့စားလို့မပြတ်သည့်အတွက်အမှားချစ်ပဲဖြစ်ပါတယ်17နဲ့စားလို့ပြတ်ပါတယ်ထို့ကြောင့်အမှန်လက္ခဏာထည့်ပေးရမှာပဲဖြစ်ပါတယ်ယခုလိုလေးထည့်ပေးလိုက်မယ်ဆိုရင်ရပါပြီကျန်တဲ့ပုဒ်စာတွေကိုကိုယ်တိုင်စူးစမ်းပြီးတော့တွက်ကြည့်ပါယနေ့သင်ခန်းစာသည် G7 သင်ယူအခန်း2ရဲ့နောက်ဆုံး lesson ပဲဖြစ်ပါတယ်နောက်ထပ်အခန်းတွေကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ